Now document channel ကိုကြည့်ရှုအားပေးနေကြတဲ့မိသားစုများအားလုံးပဲမင်္ဂလာပါခင်ဗျာ Story Superstar Season မှာဖြစ်ပါတယ်ကျွန်တော်ရဲ့အစီအစဉ်လေးကိုအပတ်စဉ်အပတ်တိုင်းမှာအားပေးနေကြတဲ့မိသားစုဝင်တွေအားလုံးကိုလည်းကျေးဇူးများရဲ့တင်ရှိတဲ့အကြောင်းလေးကိုပြောကြရင်းနဲ့ကျွန်တော်ဒီတစ်ပတ်အစီအစဉ်လေးကိုလည်းစတင်ကြပါတယ်ခင်ဗျာ ဟုတ်ကဲ့ပါရှင်ကျမတို့ရဲ့စတိုရီစူပါစတားအစီအစဉ်ကိုဆိုလို့ရှိရင်တော့ကျမတို့အပါဝင်ပေါ့နော်ပရိသတ်များအားလုံးကနေပြီးတော့လေးစားအားကြရတဲ့အနုပညာရှင်တွေပြီးတော့အားကစားပညာရှင်တွေရဲ့သူတို့ဘဝမှာပေါ့နော်ဖြတ်သန်းခဲ့ရတဲ့ဘဝအတွေ့အကြုံတွေပြီးတော့ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေပြီးရခါသူတို့ရဲ့ကြိုးစားအားထုတ်မှုတွေပေါ့နော်အစရှိသဖြင့်အသေးစိတ်မေးမြန်းတင်ဆက်ပေးသွားမယ့
ို့ပြေလျော့စေနိုင်ပြီးနေ့စဉ်လှူရှားသွားလာမှုတွေမှာတက်တောင့်တတရှိစေဖို့ Golden 7 လေးနက်မှတ်စီးရီကိုအမြဲဆောင်ထားကြပါစို့ Golden 7လေးနက်မှတ်အဆိုရင်လေးဘက်နာယောဂအယိုးအစ်စ်ရောင်ရမ်းနာခြင်းကြိုက်ခဲခြင်းအကြောတင်အကြောကတ်ခြင်းလေးဖြန်းခြင်းနဲ့ခေါင်းယောဂတို့တက်တာစေနိုင်တဲ့လိမ့်စီးရီပဲဖြစ်ပါတယ်ကောက်ယောဂခံစားရတယ်ဆိုတာအစစ်ရောင်ယောဂတစ်မျိုးဖြစ်ပြီးတော့ uric acid အခဲလေးတွေဟာအစစ်မှာအနေထိုင်လာခြင်းကြောင့်နာကျင်ကြိုက်ခဲခြင်းဝေဒနာကိုဖြစ်ပေါ်စေပါတယ်။ကောက်ယောဂဝေဒနာဟာချိန်မှမှာအများဆုံးခံစားရတာဖြစ်ပြီးတော့ဒူးစေ၊ခြေစစ်တွေမှာလည်းနာကျင်ကြိုက်ခဲမှုတွေကိုခံစားရပါတယ်။ဒီလိုမျိုးနာကျင်ကြိုက်ခဲခြင်းဝေဒနာခံစားရပြီဆိုရင်တော့ Golden 7 Liniment စီးရီကိုအသုံးပြုပေးနိုင်ပါတယ်။ကောက်ယောဂဝေဒနာကိုအချိန်မီကုသခြင်းမရှိပါအယိုးအစ်စ်ပြည့်ရင်းခြင်းများလည်းဖြစ်စေနိုင်ပါတယ်လေးဘက်နာယောဂခံစားရပြီဆိုရင်တော့အယိုးအစ်စ်များနာကျင်ကြိုက်ခဲခြင်းကြောင့်စိတ်မတက်မတာဖြစ်စေပြီးနေ့စဉ်ဖုန်းအသုံးပြုခြင်းကွန်ပျူတာအသုံးပြုခြင်းအာရုံစူးစိုက်ရတဲ့လုပ်ငန်းတွေမျိုးစုံကြောင့်လေပင်ကြွက်သားများကိုတောင့်တင်းစေပြီးတော့လှုပ်ရှားလိုက်တဲ့အခါတွေမှာလည်းနာကျင်မှုတွေကိုခံစားရစေနိုင်ပါတယ်ခေါင်းမူးခေါင်းကြိုက်ခြင်းဝေဒနာတွေကိုပါလွယ်ကူလင်းမြန်စွာတတ်တာစေတဲ့အတွက် Golden 7 Liniment ကိုအသုံးပြုကြရအောင်နော် Golden 7 Liniment စီးရီကိုမြန်မာနိုင်ငံမှာရှိတဲ့စီးဆိုင်တိုင်းမှာမေးမြန်းပြီးတော့ဝယ်ယူအားပေးနိုင်သလိုပြန်လည်ပြီးတော့ဖြန့်ဖြူးရောင်းချလိုတဲ့စီးဆိုင်များအနေနဲ့ရလေဖုန်းနံပါတ် 0952-2936-3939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 -Facebook page ဖြစ်တဲ့ Hero International USAN HIUH Hinature မှာလည်းဝင်ရောက်မေးမြန်းနိုင်ပါတယ်ကျွန်မမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဟုတ်ကဲ့ပါအချိန်ပြည့်တဲ့ကျေးဇူးများရွေးတင်ပါတယ်ဟုတ်ကဲ့ရပါလေဗလာနဲ့အကူကြီးလို့ခေါ်တိတ်တော့နည်းနည်းတော့လေးရပါဦးဟုတ်ကဲ့ခက်လက်လာအဲတော့ကျွန်တော်တို့ဒါကျွန်မတို့ညီနေချင်းဆိုလို့ရှိရင်ကျွန်တော်တို့ဒါဘောလုံးကွင်းထဲမှာဆိုလို့ရှိရင်လည်းပရိသတ်တွေအားပေးမှုလည်းအများကြီးပဲရရှိထားသလိုနောက်ပိုင်းမှာဆိုလို့ရှိရင်လည်းဒါအမှုပညာနဲ့ပတ်သက်ပြီးတော့လည်းတော်တော်များများလေးတွေ့ရတယ်ပေါ့နော်အဲ့အတွက်အများကြီးလည်းဂုဏ်ယူရဲနိုင်ငံကုံဆောင်အဓိကတော့ဘောလုံးကစားသမားတယောက်ဖြစ်တဲ့အတွက်အများကြီးလည်းဝမ်းသာပါပါတယ်ခင်ဗျအချင်းပြေးလည်းကျေးဇူးများကြီးပဲတင်ပါခုပထမမှာမှကျတော့ဘယ်လိုမျိုးကျောင်းအလေးနဲ့ပတ်သက်ပြီးတော့မေးမြန်းသွားဖို့စီစဉ်ထားလဲโอเคပထမပိုင်းတော့ဒါကျွန်မတို့နဲ့ပတ်သက်ပြီးတော့ငယ်ဘဝအကြောင်းလေးပေါ့နော်ငယ်ဘဝအကြောင်းလေးတွေကိုကျွန်တော်တို့အပိုင်းလိုက်ကျွန်တော်မေးမြန်းသွားမယ်ပြီးသွားရင်တော့အပိုင်းလိုက်ဆက်ပြီးတော့မယ့်အစီအစဉ်လေးဖြစ်တဲ့အတွက်ကျွန်မရဲ့အကြောင်းအရာတွေတော်တော်များများကိုမချန်မင်းနဲ့ပြောပြပေးပါတော့။အပိတ်တဲ့အားလုံးကလည်းသိခွင့်ရမှာဆိုတော့ဒါကျင်းနေကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်နော်။ Okay အဲ့တော့ပထမဆုံးဒါကျွန်တော်ရဲ့မြန်မာလူကြီးစဉ်ဘလုံးသမားမဖြစ်ခင်ငယ်ဘဝအကြောင်းအရာလေးနောက်ပြီးတော့ဒေဇာတိလေဒါလေးစာပြီးတော့ပြောပြပါဦးခင်ဗျ။ကျွန်တော်ဇာတိကတော့ဒီဘခိုးတိုင်းစ
to know open you and shut up you. Oh, okay. You know, to know, never waga, follow blood you do that. Oh, appear, yeah, be it. I mean, I know, appear you know, not to have mingle little pedo. To know, you should have it. You should have it. You should have it. Sometime you should have gone down. Huh? เออมีมีดีอย่างอยู่เลยเออจองไม่ซุนได้หรอกอ๋อเอาเดี๋ยวมาบ่มีขันเลยอ่ะแล้วซุกกันล่ะบ่มีเนี่ยเปลี่ยนอ่ะนี่เลิกเปลี่ยนมีมีบ่มีนี่อยู่บ่มีนี่บ่เอาได้จองมานี่โหบ่ลงกันล่ะถ้าแม้แล้วเปลี่ยวลงมาได้ไม่เปลี่ยวเอออยู่ชื่อล้าๆนี่บ่มีเว้ยเนี่ยจังว่าบ่ลงนี่เว้ยล่ะอ๋อบ่ลงเว้ยพี่แล้วไอ้อย่างไอ้เสียมาอุตมีน้าอมีอ่ะตอนนั้นตมีเกเลยลุกขึ้นตัวช่องโอเคครับจังไม่ได้ ดาเบเนี่ยบอลลูนเนี่ยเป็นอันเดียวตัวละไงนี่เนี่ยพี่ก็อาบีเลยพี่ก็อันเดียวบอลลูนก็พนันเอาไว้พี่เลยพอลลูนเนี่ยเอ็นนี่ปะเนาะคุณดูดีนับบัตรดีโอ้ยย้ายได้เข้มหมดดีจนเราเส้นเนี่ยโชว์ละโอเคครับเราอยู่ช่วยเลยจนเราอุลิบาอุกซานมาตัวละสกุลพอใจสิพี่ดาวดีลิบาอุกเองไว้พี่อ๋อดีตัวละสเนี่ยอ๋อดาวสุดที่ชีทัวร์พี่ด้วยชีทัวร์เนี่ยปงสันลีเนี่ยเอ็นนี่เราไปดาวเนี่ยนับบัตรดีโอ้ยจนเราเอ็นนี่มาโชว์
mana supaya jimat cah tahan juri yo cahu dah kau yang miba ni ni wano miba ni ni al tu kau jauh perlu asal yang wadah nampar yang wadah nampar tu rumah iman kusi le kalau belum rumah kisah je ni tu oh dah solusian tu le miba ni jimat cah iman dia lo aku dah belum amnya ni belum rumah kisah je ni wano aku solusian ni kani tu wano okay lah dah solusian so mula ni mah aku lumiu wano belum wadah nampar pada biar belum wadah nampar tu isi lah biar cundung bawa dia pergi lah belum mula dosa le wano ก็เลยจนเราอุลีรู้เส้นมีอยู่ป่ะเว้ยจนเราอย่างเช่นเนี่ยงเฮลีเนี่ยตัวตัวสิ้นเจตเต็มเนี่ยตัวได้ทางจนเราบูชิดีเออแล้วตัวคู่เจมาเราส่งมาอยู่ป่ะเนาะโอเคอ๋อดีว่าอุ้ยดีว่ายอมไม่สู้ไอ้เจ้าดอกเราโอเคอ่ะโอเคอ่ะสมมุติเช่นกูเนี่ยถ้ากูเนี่ยมีเสียจ้าเสียเต็มเสียสมมุติเช่นบลูรูมิวเลยพิมพ์เลยป่ะเนาะนั่นมีแต่เราเลยป่ะกูเอ๊ะจนเรามีเสียเราดีจนเราพยายามเนี่ยนะดีบลูรูมิวอุ้ยยังน้องส่วนย
变的。OK， 哎呀，困难是家里比较多了。哦，地多嘞是农牛，就那啥，哎，你本身呢，就得是说，江陵那那里边比较变哦，蛮厉害的哦，哈。嘛，就那屋里啊，哎，对吧？我三九三八年，啊，三九三八年多，皮啊，哎呀，回来的，没屋里什么退休，对吧？便宜，哦，最起码多少多少退休的，屋里就那啥里收的，是吧？每天拉边米瓜，拉边米那拉拉收的。像我现在也没得做两百，哎，那么那么些，啊，阿里收别的，我们拉边米，我们拉收别米，老婆别屋里啊，像那那个豆角了，我们不弄多嘛的，对不咯？
โอ้เอ็นครีซิเจ้าโอเคไอ้เนี่ยดาเงบัวอ่ะไม่ได้อะไรมาโซลูชั่นดาเบย์อ่ะตัดอยู่ไอ้เราที่บ่เนาะตีชาลีจินดิเคเลยนั่นคือว่าโปรเฟชชั่นแนลตัวอู้ผิดผู้ตัวกูบลูรีดาคอนโทรลเลิกผิดเคเลยดาลีเลยเสร็จๆไปแล้วไปอยู่บ่เนี่ยจนเราประมาณว่าตีชาลีจินน่ะเราจนเราที่เกมมีจองนี่ซะเอาได้บ่เนาะโอเคจนเราที่ย้ายมากระทาน่ะที่พลงเกมมีจองนี่ซะเอาได้เนี่ยช้าดีบ่ครับโอเคใช้ตัวพลงเกมมีจองมา เชนเนี่ยไอเดียเชนเนี่ยจ้องมาเลยเชนเนี่ยบอลงแกเนี่ยอ๋อไอ้จำไม่ว่านั่นดูเชนเนี่ยดูเคยไปได้เลยเคยไปได้รอที่บอลงบอลงอะไรตัวนี้เนี่ยดีอะไรมีอะไรรอโอเคจนเราชิมาเราเนี่ยมันนี่แบบโอ้กูย้ายว่าลูกแบบเต็มที่แล้วโอเคจนเราที่บอลงแกมีสุดแล้วเนี่ยนี่แบบงานวิวโอเคแกเซ็นมีนี่แบบงานวิวเต็มที่เลยเต็มที่ด้วยอันนี้ก็ช้าเลยแบบโอ้จนเราเนี่ยเป็นเมียว่าเนี่ยโอ้เซียร์เราเพิ่มไปเนี่ยคลีเนี่ยก็ช้าเ
ဟုတ်ကဲ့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 
อ่ะมาอยู่แล้วจนเราตะเส้นบาวอ่ะโอเคอู้มาจนหนีโดนงวยมาบาวอ่ะเพียแล้งจ้องฉะไปอ่ะเนาะแล้งจ้องฉะไปอ่ะเพียบะกูดีไล่ไปแล้วอ่าทุกข์ไอ้คันอะไรอยู่เนาะพี่แล้วจนเราน้าลาวนี่ก็ยังมาเปลี่ยนอยู่มั้ยเลยสรุปอ่ะยังมาตัดอยู่ห่อยังมาตัดอยู่แล้วจนเราอ่ะไอ้จ๋าเนี่ยไม่ชิวอะกูอะกูดีตู้น้อพลงงวยส่งเนี่ยกูปี้นี่ช้อซ่าแก่ดาบ่อ่าเนี่ยอภิเนี่ยดูไอ้อย่างเลยสรุปตู้น้อพลงงวยออกมา
ဘောလုံးဝင်အောင်မှာအိတ်ခဲ့ရတဲ့ညလေးအမှတ်တရလေးလည်းနည်းနည်းလေးပြန်ပြောပြအောင်ကျွန်တော်မိသားစုအနေနဲ့ကြည့်နေဆိုလို့ရှိရင်လည်းဒါလေးကိုပြန်ပြီးတော့တွေ့ကြုံလေးရသွားအောင်ဘယ်လိုမှပြောရတာပေါ့ဗျာနော်ဟိုအခုမှဒါလေးစင်ဖြစ်လာလို့အာကျွန်မဦးနာမည်ကြီးလာတယ်အောင်မြင်လာတယ်လို့ကျွန်တော်မြင်ရတာတကယ်လည်းအဲ့ဒီတုန်းကအချိန်မျိုးကျွန်တော်မသိခဲ့ဘူးပြန်မှန်းခဲ့ရတဲ့အချိ
eight two bala eighty no was at eight lima imagine oh the gong lobon and love you be a data who is body now day oh come out on body a goody body okay goody bala goody now my jetty jarro to the needy need me out okay home yard ruby and my bamario finish when you have any game so you a little need a navy or so need anything but they are boo okay we are you okay they are boo so need to be easy I think we are my boo oh that my boo ตัวพลงเงินพี่มาเนาะกูอ่ะกูอโจยื้อส่งเนี่ยบ่ตัวลายื้อไม่ใช่อ่ะไม่บ่งอ่ะไม่บ่งว่าละไอ้ฮู้เด้ตะชาตินันตาริยออะหลุမျိုးนี้ดิไอ้จาลานี่จาอโจหลุเดียวสิหลอกมั้ยอโจหลุยาတော့อสองนี่ยะเลยเปียโหพระมาทรงสะดายอกดาบ่เนาะโหอิงยอกอิงยอกได้หลุยาอสองยะจรเราก็จรอิงไม่ยอกโดจรอสองยะบ่อะหลุမျိုးนี้ဟုတ်เปียไอ้တော့ดายังกูมาลายื้อกันนะพี่แล้วมันดลีอูบลูบลูဖြစ်လို့ยောက်ว่ะอะไรပြောပြပါအဲ့ဒီမှာ
เสียวชันน่ะดิเสียวชันน่ะตอนนี้อย่างตรงเนี่ยนี่พี่แล้วจ้ํามาดิตะคูขึ้นตาโหอ๋อตรงนี้เสียวก็นี่พี่แล้วตรงเนี่ยตรงเนี่ยเสียวชินนี่ลุกขอมาโอเคๆแล้วอีชันตรงเสียวกว่าท่าดิอย่างตรงนี้ไปขอมาอ่ะมาเราไม่บ่าวอ่ะเราน่ะมันก็ตรงเนี่ยติเพียงอ๋อตรงเนี่ยติเพียงนี่ก็เราอ่ะเนี่ยดีแจ็คกิสันอ่ะดีว่าอากาศได้บ่เนาะอากาศได้มาตั้วอยู่อีกแล้วมาอากาศได้มาบ่าวอ่ะบ่าวอยู่นั่นแล้วนี่แล้วตรุไอ้ห่า
Tahu ke? Macam apa tak sih ni? Tahu. Kau ada orang ada pernah lau sih ni? Tahu. Ada orang seli lau sih ni. Oh. Ke macam apa tak sih ni? Tahu. So, pihak ini asal ni, cawan jiu biasa lah boleh tu. Angkat di mana cawan jiu? Pihak kau biasa cawan jiu. Hei, macam apa ni? Banyak tu cawan jiu. Oh, di bolong kita mula bilai. Kau bilai. Kau main tu jono di angkat di mana? Dalam apa? Pihak ni. Pihak mah. Okay, okay.
ไอ้เนาะถ้าอเปียงเนี่ยก็ตลอดเลยจีวาเนี่ยไม่ว่าเลยอเปียงเนี่ยหลุดเลยเออดาเนาะตลอดอยู่ก้าวจีนนี่ลาได้ตัวบ่เนาะก้าวหมู่นี่ได้สร้างเนาะโอเคครับเนี่ยไอ้เนาะดีบ่ลงโอเคตะมีอยู่ยောက်ตัวได้อาคามาคุณน่ะเนาะပြောได้ป้ายมาโซลูชั่นเนี่ยနိုင်ငံညာมีပြတွေတင် อเมียนดาจอกลาตะบักกูตะคามันเทลีโหเอี้ยนนี่อยู่เอี้ยนเลิกเดี๋ยวไม่เลิกดอกอ๋อเลิกดอกอภิไม่ลาเนี่ยยะเลยจังอศีบีเลยไอ้หลูမျိုးเนาะอภิอ่ะอยู่เนมาแล้วจ้วลาบ่ตูตาบ่ไปได้นะเลยอ๋อจ้วมาสู่เปียวเลยก้าวมาก่อนเนาะครับอะแต่อะคือเรามาตูอ่ะไอ้หลูမျိုးเปียวมาจังฉะลุอ่าบ่ตูไม่ฉะตาเลยฉะลุตูอ่ะโหตูจ้วลาเนี่ยแล้วอภันได้แม้กูอ่ะไอ้หลูไม่ผิดดีมันนี่ตับบ่เจียนอีซีเว้นนี่จังนะบ่ว
อันนี้พี่ก็ชอบไอ้เปลี่ยวแต่ลิบิกันกับลีเนี่ยเสร็จมีละนักเรียนส่วนจังท่าแบบนี้เลยไอ้มันนี่เลยนักเรียนพี่พี่ก็เปลี่ยนอะไรจังเป็นซาร์ฮะนักเรียนเปลี่ยวว้าวตานน่ะดิเปียไอ้ไอ้ชิวเลยต่ออ๋อไอ้นี่ป่ะดีกูคันอากูคันแล้วก็โหเราคันอากูบอดี้สเตรทเจอร์แล้วมาเลยหมดเนาะโอเคไอ้เราดายัวมากะซ่าแก่ตรงว่าဆိုလို့ရှိရင်เนาะกวินเนี่ยมาအဆင်ပြေတယ်လို့ကစားရပါဘောเนาะတကယ်တမ်းညတော့ကိုယ့်ရဲ့ bro defensive midfielder ဘောเนาะကျွန်တော်တို့ဒါဒီနေရာမှာကစားဖို့အတွက်ကိုရောဘယ်လိုတွေဖြစ်သွားရလဲဒါလေးလည်းပြောပြပါဘောဘလို့ဖြစ်သွားတယ်ဆိုတော့ကျွန်တော်ကငယ်လေးတည်းကဒီဟိုဟာ midfield ကိုသဘောကျတယ် midfield သဘောကျဆိုတော့ကိုကဒီနေမာနေတော့ defensive midfield လည်းမသိဘူး attacker midfield လည်းမသိဘူးเนาะဒီကျွန်တော်ဘလုံးကယ်မီတက်တဲ့အချိန်မှာနီးပြအဒီက defensive midfield ဒီက attacker midfield ဘလို့လေးကစားရတယ်တော့ရှင်းပြတာဗောနော်ဒါပေမဲ့ကိုရဲ့ကျွန်တော်ကတက်လုံကောင်းတယ် stamina ကောင်းတယ်ပြီးတော့ကျွန်တော်ကလူမကြောက်ဘူးလူမကြောက်တဲ့အတွက်နီးပြကျွန်တော် defensive midfield ကြားတယ်ဟုတ်ပြီးကျွန်တော်ကအတကင်သိမ့်မကောင်းအတကင်သိမ့်မကောင်းတာရှေ့မှာဒီဘလုံးဒီလမ်းကြောင်းထွက်လာတော့ပါတော့ကျတော့ကျွန်တော်သိအဆင်မပြေဘူးကျွန်တော်ပတ်စ်ကောင်းတယ်အဲဒီစမ်နာကောင်းတယ်ပြီးတော့ကျွန်တော်ကဖြတ်ရဲတယ်ဟုတ်ကဲ့လူရဲတယ်အဲ့လိုမျိုးကျော်ဒီပြကျွန်တော်ဒီ defense movie ထားတယ်ပြီးတော့ကျွန်တော်ကလည်းဒီဘာစီလိုနာရဲ့ဒီဟိုဘတ်စကော့ကိုကျွန်တော်အရင်သဘောကျတာဟုတ်ဟုတ်ဆိုလို့ရှိရင်ဒါ style လေးရှိတယ် style အကိုရဲ့ဒါအကိုစိတ်ကြိုက်နေခဲ့ရလဲပါတယ်ပြီးတော့နီးပြနေပြီးတော့မှအကိုရဲ့အရေးချင်းပုံမူတည်ပြီးတော့အနှုတ်သဘောတူထားခဲ့ရမျိုးပေါ့ဒီကွင်းလေခန်ဆယ်အားကစားသမားတယောက်အနေနဲ့ပေါ့လေဟုတ်ကဲ့တော်ပြီးတော့ထပ်လူကြတာပေါ့နော်နီးပြနဲ့နီးပြလည်းဒီနေရာကိုကြိုက်တယ်ကျွန်တော်ကလည်းဒီနေရာကိုပဲကစားခြင်းလေအော်ကျွန်တော်ဒီရှီတန်းတို့ပါလို့ဆိုတာကျွန်တော်လည်းကျွန်တော်အသိစိတ်မပါဘူးအော်စိတ်မပါဘူးစိတ်မပါဘူးထူးတော့ထူးကြရတယ်နော်ဟိုဥမာဂိုးသမားတွေကိုမေးလို့ရှိရင်လည်းဂိုးသမားတွေမှာဂိုးဘာလို့ဖြစ်ခြင်းလဲဂိုးသမားဖြစ်ခြင်းလဲဆိုရင်ဒါထူးကြတဲ့ဘက်မှာပါတယ်များသောအားဖြင့်တော့အာနိုင်ငံတို့ဂိုးသွင်းညင်တွေတိုက်စစ်မှုဖြစ်ခြင်းတွေဆိုတာကြီးပုံများတာပေါ့နော်အတူဝါသနာနဲ့တူပဲနော်အကုန်လုံးကတော့ကျော်မင်းပြောမှသတိရကျော်မင်းကကွင်းလေအဖြတ်မှာဆိုတော့ဖြတ်ရဲတယ်ဘာလဲဆိုဥမာဒီဥပဒေရုံနဲ့ဖြတ်ရဲတယ်ပါဆိုတော့တော်တော်ထူးဆန်းတယ်ဥမာကျွန်တော်တို့နိုင်ငံညာကဒါဘောလုံးသမားရယ်ဆိုလို့ရှိရင်ဒီ defensive midfield မှာဥမာ video ရောဟာလုံးဝကြောက်စရာကြီးတယ်နော်သူ့ကိုမြင်တာနဲ့သူ့ရဲ့ physical အရာကြောက်စရာကြီးကျော်မင်းကတော့ဒီလိုမျိုး style နဲ့ဘလောက် live ဖတ်အောင်ကစားရလဲဒါလေးသိချင်တာပါခင်ဗျာဥမာတခြားအသင်းကလည်းရှိန်အောင်ပေါ့နော်ဟုတ်ဘောလုံးကလည်းရောက်ရင်တော့ဟိုရုပ်တည်နဲ့နေရတော့ပေါ့အဲ့ဒီနဲ့နေပြီးတော့ကိုကြောက်အောင်တော့ကစားရတယ်ဟိုဟာကိုကဒီသူတို့မမထထန်ကစားတယ်ဟိုဒီဥပိ္ပောင်လေးอ่ะဗောနော်ဒီဘလိုင်းဖြတ်ကန်တာတို့ဘာတို့အဲ့လိုကြီးရဲ့ကျွန်တော်မကြိုက်ဘူးဟိုကျွန်တော်တော့ငါကအဲ့လိုဖြတ်ကန်တယ်ကျွန်တော်ကြိုက်မှာမဟုတ်လေအဲ့သူတို့တော့ကန်တယ်မကြိုက်ဘူးကျွန်တော်ဥပိ္ပောင်လေးကလှုပ်တယ်အဲ့အဲ့လိုပဲကစားတယ်ဟာကိုကျော်မင်းဦးရဲ့ဒါနာမည်အရင်နဲ့ပတ်သက်ပြီးတော့အခုဒီကိုကျော်မင်းဦးဆိုတာနာမည်အရင်မလားချို့နုပညာရှင်တွေပါလေဆိုလို့ရှိရင်နုပညာနာမည်လေးတွေပါပြောင်းတာမျိုးရှိတတ်တယ်လေအာကျွန်တော်အိမ်နာမည်ရောရှိရပြအိမ်နာမည်ဟိုဟာဖိုးပြုံးနဲ့ဘောပြောအဲဒါလေးကတော့တော်တော်များပြင်မသိကြဘူးเนาะဘောလုံးပြောအဲ့တော့အနေနဲ့ပြုံးနေဘောလုံးသမားနာမည်မှာလည်းအဲ့လိုမျိုးဆိုထူးဆန်းပါဟုတ်တယ်နှလုံးမဲ့လေဒါတော့အနေနဲ့လေးကောင်းပါအအဖေပြေးလိုက်တာဩအဲ့ဒီချိန်ညာလို့ရှိရင်တော့နိုင်ငံညာလူကြီးကြောက်ချင်မှကြောက်တော့ဘောပြောဖိုးစမိုင်းလို့ပါလို့ဆိုသူက defensive midfielder မှာကန်ပြီးတော့ဘယ်ကြောက်တော့လဲเนาะအဲငယ်တော့ကကိုကိုကိုအဲ့လိုမျိုးဘောလုံးဝန္ဒနာပါတယ်ဘောလုံးပွဲလေးတွေကစားခဲ့တယ်ဆိုတော့ကိုကိုအခုလိုမျိုးပေါ့နော် professional တယောက်ဖြစ်လာမယ်ဆိုပြီးတော့ရှင်မ်းချက်ထားရမျိုးရှိခဲ့တာယုံကြည်ထားရမျိုးရှိတာကျောင်းဝင်ကျွန်တော်ကတော့ကျွန်တော်ယုံကြည်ရယ်ယုံကြည်ဆိုတာကျွန်တော်စိတ်ပိုင်းဖြတ်လိုက်တဲ့အရာတစ်ခုကငငယ်လေးတက်ဖြစ်တာများတယ်ဩအဲ့လိုမျိုးပေါ့နော်ဖြစ်တာများတယ်ပြီးတော့ကျွန်တော်ဒီဘောလုံးကိုကံမယ်ဆိုပြီးတော့ရည်ရွယ်ထားတဲ့ကဟိုကျွန်တော်ဒီမြန်မာကလပ်တင်းတင်းမှာကစားမယ်အဖေကလည်းငငယ်လေးတက်ဒီဆရာစုံမြင့်မင်းတို့ဘောလုံးပွဲလာတယ်မြန်မာဒီမြန်မာပွဲလာငါသားမင်းကဒီ TV ဖန်သားပြရာပေါ်ကြီးကြည့်နေတယ်နော်အဖေကလည်းအမြဲပြောတယ်ဒါပေမဲ့ तू ရဲ့
ဟိုကြီးမှန်းချက်ပေါ့နော်အဲ့လေကျွန်တော်ဖြည့်ဆည်းပေးခြင်းတယ်ဖြည့်ဆည်းပေးနေတော့ကျွန်တော်စူးစမ်းတယ်အိမ်မှာဒီဘလုံးကယ်မီယာပြန်လာလဲကျွန်တော်အိမ်မှာရောက်ရင်အများတန်းဒီပြီးတာဟုတ်ကဲ့ပြီးတာပေါ့ကိုတက်လုံးနေမကြအောင်ဟုတ်ဒါဆိုရင်ဒါအဖေကဒါဖြည့်ဆည်းခြင်းတယ်သူ့ရဲ့ရီမှန်းချက်လေးအာသူလည်းအများကြီးလက်ပံ့ပိုးကူညီခဲ့တယ်ပေါ့နော်ကိုကျော်မင်းဟိုအနေနဲ့ရောဒါကိုကိုတိုင်းအနေနဲ့တခြားများဘာလေးများဝါသနာပါသေးတယ်ပေါ့တခြားဝါသနာပါကျွန်တော်အားကားပဲဝါသနာပါတယ်ဗျဒီဟာဘောလီယောပုတ်တယ်။ဩ။ကြွားမာဒီဘလုံးကန်ငယ်ငယ်လေးတော့ဘောလီယောပုတ်တယ်။အခုဒီလည်းကသားတယ်။အခုကြွားမာပြန်သွားလဲဘောလီယောပုတ်တယ်ရှင်းခတ်တယ်။ရှင်းခတ်ရင်ကျွန်တော်ကဟိုဘောလီယောပုတ်တယ်ရှင်းခတ်လဲဆိုရင်လက်ကားကြီးမစကားဘူး။ဩ။ကြီးကြီးချာ။ကြီးချာ။ကြီးကြီးချာပါလေ။ကြီးချာရနော်။အဲနေနေဆိုကိုဒီရွှေရည်သွေးတွေကလက်ကားဖြုတ်သွား။ဩ။တန်ကြီးကြီးတယ်မရဘူး။ဟုတ်။ဟုတ်ကဲ့ပါရှင်။အခုဒီခါမှာဆိုလို့ရှိရင်နော်ပရိသတ်များအားလုံးအတွက်ပေါ့နော်ကျမတို့ရဲ့ Story Superstar အစီအစဉ်ကနေပြီးတော့မှအားကစားသမားတွေမှာဖြစ်လေဖြစ်တာရှိတဲ့ကျန်းမာရေးဆိုင်ရာအချက်အလက်လေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဗဟုသုတတွေကိုမျှဝေဆွေးနွေးဖို့အတွက်ဒေါက်တာစုမျက်လာကိုဖိတ်ခေါ်ပေးကြပါတယ်ရှင်။ဟုတ်ကဲ့ပါ။ဆီယမားနဲ့တွေ့ဆုံပြီးတော့ကျွန်တော်တို့ဒါကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုလည်းဆက်လက်ပြီးတော့မေးမြန်းတင်ဆက်ပေးသွားအောင်ပါလည်းဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးအားပေးပါအောင်ခင်ဗျာ။အနီးကဒီ97ဒါတန်ကြီးလေးစီကိုတုံးနေရလို့လည်းပြရပါတယ်ဟုတ်ကဲ့ဟုတ်ကဲ့အနီးဒါလေးကိုလေဘယ်လိုမျိုးစတင်သိရှိပြီးတော့အနီးတုံးပြတာလဲအဲ့လေဒူးနာနေတာလေဒူးဒူးတိတ်မလျှောက်နိုင်ဘူးလေအဲ့ဒီကပေါ်ထဲမှာနေတော့ဆင်းကတက်ကလည်းတိတ်မလုံနိုင်အာညီမကိုပြောပြဒူးရမ်းနာတယ်လို့မလာနိုင်ဘူးဆိုတော့အဲ့ဒါကသူကအဲ့ဒါကိုဝဲတယ်ဝဲပြီးတော့မလိမ့်ပေါ့နော်သူကအဲ့သူအဲ့လိုဝဲပြီးတော့ပေးတာပေါ့နော်အန်တီအဲ့ညဘက်လိမ့်လိုက်တယ်မနဲ့ကြတော့အကုန်လုံးပေါ်ဒီဒူးကနေနာနေရပျောက်သွားတယ်လုံးဝပြောက်သွားတယ်ဟုတ်ကဲ့အဲ့ဆက်လေးနေရတိတာတော်တော်ပေါ့သွားမနေ့ကျအဲ့တငယ်ချင်းတယောက်ပြောပြအောက်မှာတငယ်ချင်းကလည်းသူကလေဒူးတွေနာအရင်အဲ့အိတ်ဆေးလေးကောင်းတယ်လို့သူကလည်းလိမ့်အောင်လိမ့်မလဲသူလည်းကြိုက်လို့တော့ဝဲမယ်ဟုတ်တယ်ဟုတ်လူအသက်ကြီးလာတော့သူတို့ဒီဒူးနာတာလူတိုင်းဖြစ်ကြတယ်ဟုတ်တယ်အဲ့ဒါလေးကိုစောင့်ထားသင့်တယ်လို့လောင်းမှလည်းမကြဘူးလေအဲ့ဒါတငယ်ချင်းကိုလည်းပြောပြတယ်သူလည်းနာလို့လေသူလည်းလိမ့်ပေးနေသူလည်းဝဲမယ်အကောင်လုံးသူတို့လည်းကြိုက်တယ်ဗောနော်ပရိသတ်များရှင်အခုဆိုလို့ရှိရင်တော့ကျမတို့နဲ့အတူတူပေါ့နော်ဒေါက်တာကနေပြီးတော့မှကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေကိုဆွေးနွေးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ဒေါက်တာရေမင်္ဂလာပါရှင်ဟုတ်မင်္ဂလာပါဟုတ်ကဲ့ပါပထမဆုံးအနေနဲ့ပေါ့နော်ဒေါက်တာရေနာမည်လေးနဲ့ကျန်းမာရေးပိုင်းအနေနဲ့ဒေါက်တာဘယ်လိုမျိုးတာဝန်ယူရတာလဲဆိုရအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့လည်းပရိသတ်များကိုမိတ်ဆက်ပေးပါအောင်ရှင်ဟုတ်မနာမည်ကဒေါက်တာစုမြတ်လာပါအမဆာကူရာဆေးကိုမဆီနီယာမက်ဒီကယ်အော်ဖီဆာဖြစ်တာဝန်ထမ်းဆောင်နေပါဟုတ်ကဲ့ပါအခုလိုမျိုးမအားလိုက်တဲ့ကြားထဲကနေအချိန်ပေးပြီးတော့ကျမတို့စီစဉ်မှာပါဝင်ပေးရတဲ့အတွက်ကြောင့်လို့လည်းကျေးဇူးများကြီးပဲတင်ပါတယ်နော်ဒေါက်တာဟုတ်ကဲ့တင်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့မှာဒါအားကစားသမားတယောက်အနေနဲ့လည်းဘလူဒံရာတွေအများဆုံးကြုံရလဲနောက်ပြီးဒါလေးတွေကိုဘလူခေါ်မကျွန်တော်တို့မြ мян လေးပေါ့နော်ကုသတဲ့အပိုင်းလေးတွေမှာဘလူဆိုလို့ရှိရင်တော့အကျိုးရှိမလဲပေါ့နော်ဒါလေးတွေကအားကစားသမားမှမဟုတ်ဘူးကျွန်တော်ကြည့်နေတဲ့မိသားစုဝင်တွေလည်းဘဟုသုတရအောင်လို့ဆင်မနေပြီးအချင်းချင်းလေးတွေပြောပြပေးပေါ့နော်โอเคအဲ့တော့ကျော်မင်းကိုအဓိကတည့်ပြီးတော့မေးရပါပေါ့နော်ကျော်မင်းက presenter ဖြစ်သွားပြီဟုတ်ပြီဒံရာတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ကြည့်နေတာလေးတွေလည်းမေးပြပါအောင်ခင်ဗျကျွန်တော်သိကျင်တာဒီပေါ့နော်ကျွန်တော်ဒီမာဆယ်ဒီမာဆယ်ဒီကြွက်သားပေါ့နော်ကျွန်တော်ဒီကြွက်ကြွက်နေဒီတက်တယ်ဒီမိနစ်70လောက်ဆိုရင်ကျွန်တော်တို့ကကြွက်တက်ပြီဘယ်ဟိုတက်တာဒီကြွက်တက်ပြီကြွက်တက်တာဒီဟိုရှင်းလုံးမာဆယ်ပေါ့နော်ရှင်းလုံးဒီမာဆယ်ဒီနောက်သားကြွက်တက်တယ်ဆိုရင်ဆရာမဒါဘလူးလေးတွေဟိုသူ့ဟုတ်အမေရောတော့မလဲ။တော့ဘောလုံးသမားပေါ့နော်။အလဲတိုက်အလဲတိုက်ဆက်လားကန်ဆယ်လား။အလဲကန်ဆယ်မှုဆိုတော့သူကအဓိက physically ရော emotionally ရော stress အများကြီးရဲ့လောက်ပါပဲပေါ့နော်။လောက်များရဲ့အချိန်လုံးပြေးရင်ပြေးမပြေးလမ်းလျှောက်နေရမှာပေါ့နော်။အာမဆယ်ကိုအရန်သုံးရတယ်။အထူးသဖြင့်သူတို့အထူးသဖြင့်ဘောလုံးသမားရဲ့အဖြစ်များတဲ့ injury ကတော့မျက်နှာ injury ရှိမယ်၊ခေါင်းထိရရှိမယ်၊ဒါမှမဟုတ်ရင်ဒီအယိုးတွေစစ်တေလွဲသွားရရှိမယ်။တန်တန်လို့ခေါ်တဲ့ဒီအမတို့ကြွက်ရိုးမြင်နေပြတ်ထွက်သွားရရှိမယ်။ဒါမှမဟုတ်ရင်ဒီအစ်စ်တေဟာတော့အရှိမယ်ဒါကြီးကတော့အများဆုံးရှိရပါဘောเนาะကြွက်တက်တာတော့ခဏခဏကြုံအောင်ပါเนาะဟုတ်ဟုတ်ကြွက်ကဘာကြောင့်တက်တာလဲဆိုရင်ねသူကအမတို့ဒီပုံမှန်အားဖြင့်ပေါ့เนาะထိုင်နေရပဲဖြစ်ရလမ်းလျှောက်တာပဲဖြစ်ရပြေးရပဲဖြစ်ရလှုပ်ရှားမယ်ဆိုရင် energy လိုတယ် energy ကိုတုံးရပါဘောเนาะတုံးမှုတော့ဆိုရင်အမတို့ကအသက်ရှူသွင်းလိုက်တဲ့အောက်ဆီဂျင်သွေးရမှာလည်းပတ်တယ်အဲ့အောက်ဆီဂျင်တုံးပြီးတော့ ATP လို့ခေါ်တဲ့ဆွဲအင်ကိုထုတ်တယ်
ထုတ်တယ်ပေါ့နော်အဲ့ဒါမျိုးဘယ်ကအဓိကသုံးလဲဆိုတော့အမမာဆယ်ရဲ့ယူသုံးတာเนาะကျွန်သားရနေပြီးတော့အဓိကယူသုံးတာအဲ့တော့အရန်လုံးလို့ရတဲ့ခါမှာဆိုရင်ပုံမှန်ပုံမှန်တက်ပို့ပြီးတော့ဒီမန်းကဆပ်လိုင်းတက်များတော့ရပေါ့နော်ပြောချင်တာကခန္ဓာကိုယ်မှာပုံမှန်လုံးလုံးနေအောက်ဆီဂျင်တက်ကိုယ်ကပြေးနေရတယ်တော့ရှောက်ဘလုံးလိုက်ဖို့အတွက်ပဲဓမ္မဖို့လည်းဒီ ใช่แต่อย่างพอเปลี่ยนละเลยสรุปคณะกรรมมาฮีตได้ละอ๋อฮีตได้ละไอ้ตัวจําโลโลบอกอําเลยดีเมตาบอลิซึมโลคอร์ซีว่ากันมาผิดเส้นตัวออปติมัมไม่ผิดตัวตัวอ่ะเลยโหป่มมันส่วนอมารเวบอดี้เทมเพอเรเจอร์มาเวตัวฤทธิ์อ่ะเอาลงจ๋าอ่ะสรุปเลยอ่อฮีตละมั้ยบีนจ๋าเองคณะกรรมมาออกซิเจนตะพี่ๆเนี่ยจ๋าละมั้ยกลูโคสแลจ๋าลงจ๋าละနိုင်เลยป่ะเนาะอ่ะสรุปเนี่ยตัวอ่ะอมารเวบอดี้ผิดเลยส่วนไกลโคลิซิสโลคอร์
asset တွေက the asset တမျိုးကြောသားထဲမှာပုံလာနိုင်တယ်တခြား waste product လို့ခေါ်တယ်ဒီဘယ်လိုပြောရမလဲအညစ်အကြေးပေါ့နော်ခန္ဓာကိုယ်ထဲမှာဘေးထွက်ပစ္စည်းလို့လည်းခေါ်တယ်ပြီးတော့ free radicals လေးတွေပေါ့နော်ဒီဓာတ်တုံးပစ္စည်းလေးတွေထွက်လာတယ်ဒါရီကခန္ဓာကိုယ်မှာမရှိတဲ့နေရာကြီးကိုပင်ပန်းလာတဲ့အခါမှာထွက်လာဘူးနော်ဒါရီကမာဆယ်မှာသွားပုံနေမာဆယ်မှာပုံတဲ့အခါကျရင်မာဆယ် cramp များတယ်哦เนาะအဲကြောင့်မလို့ကြွတ်တာကြွတ်တက်တယ်ကြွတ်တက်တယ်ဘာဖြစ်တာလဲဆိုတော့အဲကြွတ်တက်တာလူကြီးလူကြီးကပြောကြတာရှိတယ်ကြွတ်တက်တာနဲ့ပတ်သက်ပြီးတော့ဟိုပေါင်ထိရောက်လို့ရှိရင်အသက်ဆုံးရှုံးနိုင်တာတွေပါဖြစ်တယ်ဆိုတော့ဒါလေးနဲ့ပတ်သက်ပြီးတော့လည်းပြောမလို့ဘူးဒါဆိုအဲ့လိုတော့မထင်ပါဘူးဟုတ်လားတက်တာဩအဲ့ဆိုအဲ့ဒါတကယ်မဖြစ်နိုင်ဘူးဟုတ်လားဆရာဒါလေးလည်းပြောပြမဖြစ်နိုင်ဘူးဆိုတော့အဲ့လိုပေါင်တိကြွတ်တက်ရင်အသက်ဆုံးရှုံးရတယ်လို့တော့အမတော်မကြဘူးပါဘူးတခုတော့ရှိတာပေါင်ကြွတ်သားအရန်တက်နေရတယ်ဆိုရင်တော့တခြားဒီခန္ဓာကိုယ်ရဲ့မှာကြွတ်တက်ရတဲ့အကြောင်းအရာဖြစ်တဲ့ကယ်လ်ဆီယမ်ဓာတ်အရန်နေတာတို့ဟုတ်လားပိုတက်ဆီယမ်ဓာတ်အရန်နေတာရောမဂနီဆီယမ်ဓာတ်အရန်နေတာတို့ဒီလိုအကြောင်းအရာတက်တာပဲဖြစ်မယ်အဲ့ဒါတွေကတော့ဒီနှလုံးကြွတ်သားကိုเออตัวอ่ะถีไข่နိုင်တယ်လေအဲ့တော့ถีไข่နိုင်တဲ့အတွက်ကြောင့်မလို့ဒီနှလုံးဖောက်ပြီးတော့အသက်ဆုံးရှုံးတာတော့ဖြစ်ကောင်းဖြစ်နိုင်ပါတယ်ဗောနော်ဒီကြွတ်တက်လို့ဒီွားတာမျိုးတော့မလဲမမနေထားတယ်မနေထားလည်းမသိဘူးတွေ့ဘူးဗောနော်ဒါရှေးလူကြီးတွေကြတော့ပြောကြတာဆိုတော့ပြီးတော့တော်တော်များများကြလူကြီးတွေတော်တော်များများမှလည်းဖြစ်တတ်တယ်ဗောနော်အသက်ရဲ့ဘိုင်းဆိုင်ရာရောအဲ့လိုမျိုးပိုင်းခြားတာမျိုးရှိလားဆရာမရှိနိုင်တော့ဘာလဲဆိုလူကြီးတွေကအသက်ကြီးလာရင်ခါမှာအစားအသောက်ရွေးချယ်လာတော့လကောင်းမစားနိုင်တော့တော့လကောင်းသူ့ရဲ့ဥကဆုပ်ရင်တော့မှအကောင်းကောင်းမွန်မွန်ဗိုက်တာမင်ကိုမရနိုင်တာဒါမျိုးတွေဒါမျိုးတွေလည်းရှိမှာပေါ့အဲ့အတွက်ကြောင့်မလို့သူရဲ့ mindset ကမကောင်းနိုင်ဘူးဟုတ်အဲ့အတွက်ကြောင့်မလို့ကြွတ်တက်တာလူငယ်တက်စားလူကြီးတွေမှာပုံဖြစ်နိုင်ပါတယ်ပုံပြီးတော့အဖြစ်ဖြစ်နိုင်ပါတယ်နော်ဆရာမအဲ့တော့နောက်တစ်ခုကလေကျွန်တော်တို့ဒါခုနကတော့လူမျိုး energy သုံးပြီးတော့လှုပ်ရှားနေရတဲ့အချိန်မှာပေါ့တခါတလေကျတော့ကျွန်တော်တို့ညအိတ်နေနဲ့လေကြွတ်တက်တယ်ဆိုတာမျိုးလည်းရှိတယ်နော်ဟုတ်လားရှိရဲကျွန်တော်ဆိုအိမ်မက်မက်နေရလားတကယ်လားကျွန်တော်တကယ်တကယ်ပုံမှန်ပဲအဲ့ပုံမှန်လူတွေမှာလည်းဖြစ်တယ်ဟုတ်အဲ့ဒါပုံမှန်ပဲဆိုတဲ့အခါကျတော့ပုံမှန်လူတွေမှာလည်း muscle cramp ကရှိနိုင်တယ်ရှိနိုင်တယ်ဒါ abnormal impulse လို့ခေါ်ရအမတို့အာယုံကြောကနေပြီးလှုံ့ဆော်တဲ့အခါမှာရှိနိုင်တယ်ဒါဒီစက္ကန့်ပိုင်းတည်းမကျော်ဘူးပေါ့နော်အရင်တည်းကိုကကြွတ်တက်နေရဆိုရင်တော့ဒါဒီကိုဒီစားတောက်တဲ့ထဲမှာ nutrient တွေမှာတခုခုလိုနေပြီးသေးကြရဲ potassium တော့လကောင်း calcium တော့လကောင်းကနည်းနည်းတော့လိုနေပြီအသေးကြရဲဒါမှမဟုတ်လည်းကိုယ်မှာအခံယောဂါတခုခုရှိနေပြီပေါ့နော်ကြွတ်သားယောဂါတော့လကောင်းကြောက်ကက်ယောဂါတော့လကောင်းတခြားဒီသွေးရင်တစားရေကမောကမောဖြစ်စီယောဂါရေရှိနေနိုင်တယ်ပေါ့နော်ပုံမှန်အပြင်းနဲ့သူတို့ပြောတာပါလေဒီအမတို့မျိုးရိုးပေါ့နော်ကြွတ်တက်တဲ့မျိုးရိုးရှိရယ်ဆိုလဲသူ့ရဲ့ဂျင်းကပါလာရယ်ဆိုလဲအဲ့လိုမျိုးကြွတ်တက်မျိုးရိုးလိုက်ပြီးတော့လဲဖြစ်တတ်တာမျိုးရှိရယ်ဒါဆိုခုနအကိုပြောသလိုမျိုးညဘက်ကြီးဒီလိုမျိုးကြီးခတ်တက်နေမယ်ဆိုရင်ရောဘယ်လိုမျိုးလုပ်တင်တာတာပါအေးလို့ relax လုပ်ရပါ relax လုပ်ရ relax လုပ်ပြီး ice pack ပေါ့နော် ice pack ပေးရမယ် ice pack ပေးပြီးstretch လောက်အောင် stretch ဆိုတာကဒီ set ဟုတ် stretching တို့တော့ကောင်းကောင်းသိပါတော့ stretching ပေါ့နော်ကျောချောကျောချောပဲကျောချောရယ်ဆိုတာကဒီအဲ့ကြွက်သားကိုကြွက်တက်နေတဲ့ကြွက်သားကိုဟိုအရင်တော့အမတို့အတိမားထားတာကကြတော့ဒီခြေတလုံးကြွက်တက်တယ်ဆိုရင်ခြေောက်ကိုဒီလိုမျိုးကော့ပြီးတော့ခြေတလုံးကြောကိုဆွဲဆက်တာဒါပေမဲ့အဲ့ဒါဘာဖြစ်တက်လဲဆိုတော့တန်တန်ပြတ်သွားတာတော့ကောင်ကြွက်သားနှာဝါတော့ကောင်ဖြစ်တတ်တယ်အဲ့တော့ကြောင့်မလို့ခြေောက်ကိုပဲကော့ထားပြီးတော့ခြေပြားထောက်တဲ့ပုံစံကော့ထားပြီးတော့ဒီတက်နေတဲ့ခြေတလုံး relax လုပ်သူ့နဲ့ counter ဖြတ်တဲ့ဒီအရှိရာခြေတလုံးအရှိကြွက်သားကို contract လုပ်ထားပြီးပေါ့နော်ပြောချင်တာခြေောက်ကိုဆက်နာပြီးခြေပြားကိုဒီလို
เชียวป่วยบ่ถ่าบ่ดิโลบ่ก่อถ่าบ่ดิโลမျိုးမก่อပဲနဲ့ဒီလိုမျိုးဆက်ပြီးဖြီးထားပြီးတော့ဖနှောင်းနဲ့မထောက်ပဲနဲ့အရှိရချေပြားလေးနဲ့ထောက်ပြီးတော့ဆက်ပြီးတော့ဒီလိုမျိုးဖြီးထားပြီးပေါ့နော်ဖြီးထားမယ်ပြီးတူလေးကိုကြည့်ထားပြီးအဲ့ဒါဆက်ကြောက်မိုင်းလောက်လုပ်ပြီးမယ်အိုက်စ်ပက်လုပ်ပြီးမယ်ဆိုရင်တော့တက်တာပါဟုတ်ကြည့်လို့ဘူးလုပ်မရရင်ဟိုဒါမားနေကျွန်တော်တို့ဘလ
ใช่เพราะว่าแทนแทนหมดเนาะแทนแน่ๆสิอ่ะตัวครับถ้าสมมุติเช่นหน้าจอดาเปียวตัวเหมือนเลิกจ้าเราปูไปแล้วเต้นจอดาป่ะเนาะเอาไอ้หลุยจี้จ้าเนาะถ้าแม้ยี้จ้ามาเลยเปียวหลุยเนี่ยมีจ้าไอ้หลุยเหมือนลงยาเราจะเอากูลงยาป่ะเนาะถ้าแม้ตะแกอำนาจก็รอดีจะเอากูดิโลสั่นหาเราปูไปแล้วกาวเนี่ยตัวแกกาวตัวผิดแต่จอดตาโอ้ทีนี้ลงจอดานาเนี่ยสวยตัวไอ้ชื่อมาชื่อตัวเนี่ยสั่นจนมาชื่อจอดตาโอ้ ตอบอยู่นอกก็หาเรลแลกซ์ลงท่าโอเคจอดๆหน้าเปียวไว้เลยมาโซลูชั่นกลูโคสตามาลังอะไรนี่ตอบไปเหรอเออตัดตาอะไรตัวต่อล่ะเปล่าตัวฟาสต์ดริงค์สปอร์ทดริงค์มากลูโคสอ่ะเอาไฮเดรตเจอแล้วไม่ต้องเลยจนเราดีตะกี้เลยโหดีอ๋อจนเราอ้าวมาอยู่อภิเษกอ่ะดีดูเปลี่ยนตาวะเนาะครับดูอ่ะจนเราสุดาต้องใหญ่ออปเรชั่นลงท่าได้ต้องใหญ่เนาะที่ว่า AC ตรงใจเนาะที่ว่าไอซีเอ็บเจ็ดดาวเนาะอันนี้ก็จะมาบลูว่าซีดีต่อมาละไอบลูมิวลี่ตู่อัตตะกองอ้าวมอลลี่น้องส่งออปเปอเรชั่นไปแล้วเหรอคะน้องส่งออปเปอเรชั่นจนตอนนี้จีโรลีไม่ใช่เดียวแล้วฮัลโหลใช่มาเปิดยังกระดานอีกจ้ะใช่มาเป็นสกาดิ้งจนที่ช่วยนิเวศเลยจ้ะช่วยนิเวศเลยเดียวกระดานเลยที่ลูมิวลงอ่ะที่เป็นเวลีลูกอ่ะกระดานเลยเปล่าตัวอะไรตัวเจ็ดดาวแอนจิเนียร์ครูเชลิกแมนนะที่ดูมาโรดีเป่ายูชิเม่เป่
ကြဘယ်ကယူလဲတန်တန်အောင်ကျွန်တော်ဒီဒီအောက်ကယူလားဒီဘေးကယူလားဒီရှိရပဲတတရပဲဟုတ်အဲ့တော့နှစ်ခုရှိရဲအောက်ကတန်တန် Achilles လို့ခေါ်ရမှာဒီဖနှောက်လေဖနှောက်ဒီဖနှောက်ကြွက်သားမြင်ရနေပြီးတော့လည်းယူလို့ရတယ်ပြီးတော့ Hamstring လို့ခေါ်ရဒီအမတို့ပေါင်ကြွက်သားကလည်းယူလို့ရတယ်နှစ်ခုစလုံးကတော့ယူလို့ရပါတော့အဲ့ကြွက်သားမြင်ယူပြီးတော့ဆောနာပြတ်သွားတဲ့ဟာလေးနေရာမှာပြန်ပြီးတော့အစားထိုးလိုက်တာအစားထိုးတာဟုတ်ကဲ့ဆိုတော့သူကဆယ်ရက်ကလုံးဝမလို့ရအောင်ပေါ့နော်ဆယ်ရက်ကတော့မလို့ရအောင်ဟုတ်တယ် rest လုပ်ရအောင်မလား rest လုပ်ရအောင်တပတ်လောက်နေတော့ကျွန်တော်တွေမျှော်ရတော့ပဲဟုတ်တယ်အဲ့ဒါ exercise ဆယ်ရက်ကျော်သွားရင် exercise လုပ်ရရယ်ပြီးကြရင်သူကတကယ်ကောင်းတာတော့8 to 12 month မှာပြန်ကစားလို့ရအောင်ပေါ့နော်ဒါပေမဲ့ 2 years အတွင်းမှာတော့သူက re injury ပြန်ရနိုင်တယ်ဆိုတော့ heavy မပြေးရအောင် heavy မပြေးအောင် heavy weight bearing တွေဘာလို့မလုပ်အောင်အားမောင်းလေးတတိထားအောင်နော် do a quick ပြန်မတက်ရက်ဒူးကွေးဆံမဥမဝိတ် heavy ရေမာထိုင်တာမျိုးအဲ့ဆိုရင်10ရက်လောက်ကတော့လုံးဝလှုပ်ရှားတာရေမျိုးတွေလုံးဝလုံးမရခွဲပြီး10ရက်ပေါ့သူတို့လည်းတုံခဲ့မှာပါဟုတ်ဟုတ်၄လလောက်ကိုတော့နားပေးရမယ်ပေါ့ဟုတ်တယ်ဟုတ်ဟုတ်ကဲ့အဲ့တော့ကျွန်တော်ဒါမိသားစုဝင်တွေကိုလည်းဗဟုသုတအနေနဲ့ပေါ့နော်ကျွန်တော်ဒီကြွက်တတာနဲ့ပတ်သက်ပြီးတော့ဒီအပိုင်းလေးမှာဆံမအနေနဲ့ဘလူးအကြောင်းအရာလေးတွေကိုညီကုန်းချုပ်အနေနဲ့ပေါ့နော်အချင်းချင်းလေးဟိုပြောပြပေးစီခြင်းလည်းခင်ဗျဟိုဒီကြွက်တက်တာတွေမဖြစ်ဖို့အတွက်ဘာတွေရှောင်ရမလဲဘာတွေဆောင်ရမလဲဒါလေးလည်းပြောပြရအောင်ခင်ဗျကြွက်တက်တာတွေမဖြစ်ဖို့အတွက်ကတော့အကြွက်ကအငြင်းရမတက်တတ်ပါဘူးအကယ်၍အငြင်းတက်တယ်ဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့မှာဒီဟာဓာတ်တွေတခုခုလိုအပ်နေလို့ပေါ့ပိုတက်ဆီယမ်ပြီးတော့မက်ဂနီဆီယမ်ကယ်လ်ဆီယမ်နဲ့ဆိုဒီယမ်များတဲ့အစားအစာတွေကိုစားပေးပါအကယ်၍ကိုယ်ကတခြားယောဂအခမ်းမရှိဘူးဆိုရင်စားလို့ရတယ်အသီးနှံတွေမှာအများဆုံးပါတာများတယ်အဲ့ဒါစားပေးပါနွားနို့တောက်လို့ရတယ်ပြီးတော့ကြွက်တက်လာပြီဆိုရင်လည်းအရင်ဆုံး relax လုပ်ပါ relax လုပ်ပြီးရင်ပြောရဲဟိုက stretch exercise လို့ခေါ်ရဲအကြောဆန်ပေးပါပြီးရင် ice တော့မဟုတ် one packet လို့ရတယ် ice packet ဒါပိုကောင်းတယ်နော်အဲ့ဒါကမဲကပ်ပြီးဝင်ကြရင်အဲ့ဒါနေမှာမတက်တာဘူးစက္ကန့်ပိုင်းတွင်ကြာလာပြီဆိုရင်အမတို့အကျော်ပြည့်စည်တောက်လို့ရတယ်ဟုတ်ဟုတ်မာဆာရလက်ဆန်လို့ခေါ်ရဲအကျော်ပြည့်စည်တောက်လို့ရပါရှင့်ဟုတ်ဟုတ်ကဲ့ပါရှင့်မအချင်းပြရတယ်ကြီးစင်းမြိုင်ပဲတင်ပါတယ်ကျွန်တော်တို့ဒါဒီနေ့ကျမ်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုပြပြပေးခဲ့တဲ့အပိုင်းမှာဒါကြွက်တဲ့ချင်းနဲ့ပတ်သက်ပြီးတော့ရှောင်းတင်တာလေးတွေဆောင်းတင်တာလေးတွေကိုကျွန်တော်ပြပြပေးခဲ့တာလည်းဖြစ်ပါတယ်ခင်ဗျာဆရာကြီးစင်းမြိုင်ပဲတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကြီးစင်းတင်ပါတယ်ရှင့်ဟုတ်ဟုတ်ကဲ့ပါ
အကျောတင်အကျောကတ်ချင်းတွေကိုတည်ရောစေနိုင်ပြီးနေ့စဉ်လှူရှားသွားလာမှုတွေမှာတက်တောင်တတာရှိစေဖို့ကိုရန်7လင်းနေမဲ့ဆေးရည်ကိုအမြဲဆောင်ထားကြပါစို့ကိုရန်7လင်းနေမဲ့ဆိုရင်လေးဘက်နာယောဂအယူအစ်ရောင်ရမ်းနာကျင်ကြိုက်ခဲခြင်းအကျောတင်အကျောကတ်ချင်းလေးဖြန်းခြင်းနဲ့ကောက်ယောဂါတို့တတ်တာစေနိုင်တဲ့လင်းဆေးရည်ပဲဖြစ်ပါတယ် ကောက်ယောဂခံစားရတဲ့ဆိုတာအစ်ရောင်ယောဂတမျိုးဖြစ်ပြီးတော့ယူရစ်အက်စစ်အခဲလေးတွေဟာအစ်မှာအနေထိုင်လာခြင်းကြောင့်နာကျင်ကြိုက်ခဲခြင်းဝေဒနာကိုဖြစ်ပေါ်စေပါတယ်ကောက်ယောဂဝေဒနာဟာခြေမမှာအများဆုံးခံစားရတာဖြစ်ပြီးတော့ဒူးစေခြေစစ်တွေမှာလည်းနာကျင်ကြိုက်ခဲမှုတွေကိုခံစားရပါတယ်ဒီလိုမျိုးနာကျင်ကြိုက်ခဲခြင်းဝေဒနာခံစားရပြီးဆိုရင်တော့ ကောက်ယောဂဝေဒနာကိုအချိန်မီကုသခြင်းမရှိပါအယိုးအစ်ပြည့်ရင်းခြင်းများလည်းဖြစ်စေနိုင်ပါတယ်လေးဘက်နာယောဂခံစားရပြီးဆိုရင်တော့အယိုးအစ်များနာကျင်ကြိုက်ခဲခြင်းကြောင့်စိတ်မတက်မတာဖြစ်စေပြီးနေစဉ်ဖုန်းအသုံးပြုခြင်းကွန်ပျူတာအသုံးပြုခြင်းအာယုံစူးစိုက်ရတဲ့လုပ်ငန်းတွေမျိုးစုံကြောင့်လေပင်ကြွက်သားများကိုတောင့်တင်းစေပြီးတော့လှုပ်ရှားလိုက်တဲ့အခါတွေမှာလည်းနာကျင်မှုတွေကိုခံစားရစေနိုင်ပါတယ် ကောင်းမှုကောင်းကိုက်ခြင်းဝေဒနာတွေကိုပါလွယ်ကူလင်းမြန်စွာတတ်တာစေတဲ့အတွက်ကိုရန်7လင်းနေမဲ့ကိုအသုံးပြုကြရအောင်နော်ကိုရန်7လင်းနေမဲ့စီရီကိုမြန်မာနိုင်ငံမှာရှိတဲ့စေးဆိုင်တိုင်းမှာမေးမြန်းပြီးတော့ဝယ်ယူအားပေးနိုင်သလို ပြန်လည်ပြီးတော့ဖြန့်ဖြူးရောင်းချလိုတဲ့စေးဆိုင်များအနေနဲ့ရလဲဖုန်းနံပါတ်3996နှင့်နှင့်96 3996တစ်တေ3996 Facebook page ဖြစ်တဲ့ Hero International USAN HIUH Hinature မှာလည်းဝင်ရောက်မေးမြန်းနိုင်ပါတယ် Okay, မိသားစုများခင်ဗျာကျွန်တော်တို့ရဲ့ story superstar အစီအစဉ်မှာဖြစ်ပါတယ်ကြည့်ရှုအားပေးရတဲ့အခါမှာပျော်ရွှင်လိမ့်မယ်လို့ထင်ပါတယ်ခင်ဗျာဒီကနေ့မှာလည်းကျွန်တော်ဘောလုံးအားကစားနည်းနဲ့ပတ်သက်ပြီးတော့အနေချင်းကိုကျွန်တော်တို့ရဲ့ကစားသမားကျော်မင်းဦးကနေပြီးတော့သင်ကြားပေးဦးမှာလည်းဖြစ်ပါတယ်ဗျာကဲဆရာကြီးဖြေပါတယ်တင်ပါတယ်ဒီနေ့ကကဲဒီနေ့ကတော့ကျွန်တော်ကဒီ 16နှစ်ပဲမိတာဟုတ်အဲ့ဒါဟိုကရန်နာတင်းကိုသဘောကျတယ်အော်အရန်မိုက်တယ်ဗျာနော်တူတူလေးတကယ် တကယ်ဟိုဘောကျတယ်အရန်စတိုင်မိုက်တဲ့ကစားသမားတွေမှာပါပါဆီမှာလဲတော့ဆရာကြီးပဲဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်ဘာလုပ်ပေးရမလဲကိုကျွန်တော်ဟိုရင်မက်ကိုပြစ်ပေးโอเคရင်မက်ကိုဒီရင်မက်ကိုရင်မက်ကိုပြစ်ပေးဟုတ်ဘောလုံးကအဝေးကနေပြီးတော့ဟိုဒီတိုင်းပြန်အဲ့ဒါပြီးရင်မက်ကိုအဲ့လိုမျိုးလေးအော်ဟုတ်ကွာရင်မက်ကိုရင်မက်ကိုရှော့ယူထားတာဟုတ်ပြစ်ကြည့်မယ်သူ့ရှော့
ดิชอบดิเลยยิงเลยตัวนี้ดาลงเนี่ยบอลลงแก่นรอบอ๋อเออพลันได้ทุกกระทอมาอ๋อตู่ชอบพลันคลีคลีเดียวรู้ไปบ่เนี่ยเราเปียงเลยเออดิพี่ชอบไฟมาจ้าเนี่ยเอาป่าวยามาเนี่ยเอาป่ามาบ่เดียวก็ปิดไปมั้ยเดียวก็บอลลงชอบพลันมาอ๋อชอบพลันไปส่วนเอามายิงมาตัวกูด่ายูลุมท้าเราอ๋อยิงมาเลยตัวกูก็สกิลยูปะพี่แล้วยูถั่วตัวมาบอลนี้บอลลงฟันมาอ๋อกูกูจะเอาตะเช็ดไปมั้ย โอเคเอ๊ะเนเนลีซอรี่หน้าวาไปเลยเอ๊ะเดี๋ยวไม่ชอบพี่เอ๊ะอะไรไม่รู้อ๋ออะไรไม่รู้ไทยว่าแบบเปลี่ยนไทยว่าแบบอยู่อ่ะโอ้ดรานิ่งมือตัวบอลเนาะฮะๆโอเคเนาะเดี๋ยวมาเลี้ยวชอบอยู่ป่ะโอเคเดี๋ยวมาเลี้ยวชอบยายตีมาพันน่ะแล้วเหรอพาแม่เอ๊ะบอลเอาไปยายๆๆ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 
ောက်ပြအရှိခွင်းလည်းအဲ့လိုလေးဟဲ့အဲ့လိုလေးတော်တော်လေးပြင်းလဲရှိခွင်းနဲ့ပဲသူရှိပြားပြန်ရင်တော့မသေးကြဘူးလေဟုတ်ဟုတ်ကိုကျွန်တော်ပြစ်လိုက်မယ်ဆိုရင်ပြစ်လိုက်ဥမာအချိန်ပြင်းပြင်းနဲ့ပြင်းရောပြစ်လိုက်ပြစ်ကြည့်လိုက်မနော်အဲ့လိုလေဟဲ့သူ short ပါလားအရင်သူတင်ဘောလုံးမမဟုတ်တဲ့လူတွေကြတော့တားလိုက်ရင်ဘောလုံးပြန်ထွက်သွားဟုတ်တယ်နော်ဒါဆိုလို့ရှိရင်ခုဒီနေ့ဗီဒီယိုမှာကြတော့ဘယ်ဟာကိုလုတ်ပြနှစ်ခုလုံးလုတ်ပြနှစ်ခုလုံးလုတ်ပြသူအမှန်တော့ဒါနဲ့ရောဟိုဒီလိုပြပြပြလို့မရဘူးနော်တင်းတင်းပြရမယ်ကိုကြီးကိုကြီးဖန်ကြီးနော်ရှီရှီတောင်းနဲ့ဖန်ကြီးကြောက်ပြပြနော်မပြအဲ့လိုလေးရှော့ဖန်ဩကျွန်တော်မကက်ဘူးနော်ဟုတ်တယ်ဝေးသူရှော့ဖန်တာဗောနော်ကျွန်တော်ပြန်ပြပြနော်ပြစ်ကိုအဲ့လိုသူရှော့ဖန်တာကလေးတယောက်လို့ခန္ဓာကိုယ်လည်းယော့သွားတယ်ယော့သွားအကုန်ယော့ပြီးတော့ခြေထောက်ပါယော့ခြေထောက်ပါလိုက်ယော့အမှန်တကယ်ဆိုကျွန်တော်တို့ခြေထောက်မတင်းတာဟုတ်လားဟုတ်တယ်ကိုခြေထောက်ကိုယော့ထားရမယ်ခြေကိုသွတ်တင်းကိုယ်ကသူ့သွတ်တင်းဆိုပြောတာဒိန်းဆိုပါပြန်ကန်ထောက်သွားပြန်ကန်ထောက်သွားနော်ဒီမှာအရှိမကိုဟိုကပြည့်တဲ့လုံးဘောလုံးမျိုးဆိုတော့မဖမ်းဘူးဆိုတော့တန်းကန်တင်လို့ရဟုတ်အဲ့ဒါကျတော့ဒီကိုယ်လုံးလိုက်တင်းတာဟုတ်ဒီကောင်ကျော့ယော့ပြီးသူ့ဖမ်းတာဒါဘောလုံးဖမ်းတဲ့စကေးပေါ့နော်ဟုတ်ပြီးတော့ဒီအပေါ်ကနေပြီးတော့ဒီဟိုဘောလုံးကဟိုအပေါ်ကကျလာတယ်ဆိုရင်ကျော်ရှိပြားလေးနဲ့အဲ့လိုလေအဲ့ကျော်ရှိခွင်းနဲ့ဖားလို့မရတော့ဟုတ်ကဲ့ဟုတ်ရှိပြားလေးနဲ့တူပြီးလို့အဲ့လိုလေဟုတ်အဲ့လိုလေအဲ့လိုကျွန်တော်နှစ်ခုပြန်လုပ်ကြည့်မယ်နော်ဟုတ်ဒါ brother ကျွန်တော် chess နဲ့လည်းကျွန်တော်တင်းတင်းလေးကျွန်တော်ပြစ်ပြပါမယ်ပြစ်ကိုအဲ့လိုလေဒါကိုကြက်လည်းတော့ထိုးလို့ရပါဘောဟုတ်ကိုကဒီဘက်ထိုးလို့ရတယ်ဘယ်ဘက်ကိုထိုးလို့ရညာဘက်ကိုထိုးလို့ရအဲ့လိုမျိုးလေးပေါ့ yeah ဟုတ်အဲ့ဆိုရင်ခြေထောက်ကိုကျွန်တော်ဆက်သွားပါမယ်အဲ့လိုလေဆောက်ကောင်ဆောက်ဖမ်းပြီးကိုကြတဲ့ဘောထောက်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ဓာကြီးအတူပြီနော်ဟုတ်ရတယ်ဗျโอเคအခုကျွန်တော်ဒီဟာလေးတွေကိုဟိုပါဒီဒီဟာလေးနှစ်ခုကျွန်တော်တင်ပြခဲ့တဲ့နှစ်ခုဒီဗီဒီယိုလေးရိုက်ပြီးတော့ဒီဟိုပါကျွန်တော်စိတ်မှာပို့မယ်ဆိုရင်ဖုန်းမင်ငါးအောင်ရရှိမှာပါဗျဟုတ်ပါတယ်ဗျာအခုကျွန်မင်းကဆိုလို့ရှိရင်ဒါဒီနေ့ဆိုလို့ရှိရင်တော့ဘောလုံးဖမ်းနေပေါ့နော်ဘောလုံးဖမ်းနေတင်ပေးသွားတာအဲ့တော့ဒီနေ့တန်းနှစ်ခုကိုပရိသတ်တွေကလိုက်လုပ်ပြီးတော့ရွေးရှင်းမဲ့ကူတာဖြစ်တဲ့အတွက်ကြောင့်မလို့ပရိသတ်များအားလုံးလည်းလိုက်လုပ်လို့အဆင်ပြေမယ်လို့တော့ယုံကြည်ပါတယ်ရှင် Hinature ရဲ့ Facebook page ရဲ့ချက်ပေါင်းကနေပြီးတော့ video file လေးပို့ပို့ပြီးတော့ဖုန်းပေးကန်ဆန်းလို့ရပါတယ်ရှင်အားလုံးလိုက်လုပ်ပေးကြပါအောင်နော် Okay ကျေးဇူးများရဲ့တင်ပါတယ်ခင်ဗျာကျွန်တော်ဘောလုံးအကားစားဝါသနာပါတဲ့သူတွေလည်းဒီထက်မကပို့ပြီးတော့ကြိုးစားပါအားပေးနေပါမယ်ခင်ဗျာကျေးဇူးတင်ပါတယ်ဗျာကျေးဇူးပါရှင်ဒီ dance များများ story superstar season မှာဖြစ်ပါတယ်ဒီကနေ့မှာဆိုလို့ရှိရင်တော့မြမလက်ရွေးစဉ်ဘောလုံးသမားဂျုံမင်းဦးနဲ့တွေ့ဆုံပြီးရပြီးတဲ့နောက်မှာကျွန်တော်တို့ဆီယမ်မနဲ့အတူဒါကျမ်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေကိုလည်းမိသားစုဝင်တွေအားလုံးသိရှိအောင်ဆိုပြီးတော့ကျွန်တော်တင်ဆက်ပေးခဲ့တာလည်းဖြစ်ပါတယ်ခင်ဗျာဟုတ်ပါရဲ့ရှင်။အကျွန်မတို့ရဲ့ Story Superstar Season ကနေပြီးတော့မှပရိသတ်များအားလုံးအတွက်အထူးပေါ့နော် Season ထားတဲ့အဲဆုလက်ဆောင်တွေရရှိမဲ့ခဏလေးလေးပါဝင်ထားရပေါ့နော်။ဒါကတော့ခုနကတည်းကကျွန်မတို့နဲ့အတူတူပေါ့နော်။ကိုကျော်မင်းဦးလေးချက်တင် जा ပေးတယ်၊လေးချက်ပြသပေးတယ်ဒါဟိုပေါ့အခြေခံ Listen လေးတွေကိုပရိသတ်များလေးပရိသတ်များကနေပြီးတော့မှကိုယ်တိုင်ပါဝင်ပြီးတော့လှူဆောင်လို့လည်းရပါတယ်။အဲ့တော့အဲ့လိုမျိုးကိုယ်တိုင်ပါဝင်လှူဆောင်ထားတဲ့အဲ Video File လေးကိုပေါ့နော်။ကျွန်မတို့ရဲ့ Facebook Page ဖြစ်တဲ့ Hero International USAN Hinature Facebook Page ကို Messenger ချက်ပေါက်ကနေပြီးတော့ပေါ့နော် video file လေးကိုပေးပို့ပေးခြင်းအဖြစ်ကန့်ထူးလို့ရပါတယ်ရှင်ပေးပို့လာတဲ့ပရိသတ်များအားလုံးလေးကနေပြီးတော့မှကျမတို့ကနေပြီးတော့ကိုကျော်မင်းဦးလုပ်ပြတဲ့ပုံစံလေးနဲ့ပေါ့နော်အမှန်ကန်ဆုံးလုပ်ပြနိုင်တဲ့ပရိသတ်3ဦးကိုဖုန်းပေ9000လက်ဆောင်ပေးသွားမှာဖြစ်ပါတယ်ရှင်အကောင့်တစ်ခုလူတဦးကိုပေါ့နော်ဖုန်းပေ9000စီဆိုတော့စုစုပေါင်း1000ခွဲပို့တော့မှကန်ဆန်းပေးသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ပရိသတ်များအားလုံးလေးအတူတူပါဝင်ကြဖို့အတွက်ကိုလည်းဖိတ်ခေါ်ချင်ပါတယ်ရှင်ဟုတ်ကဲ့ပါကျမတို့ရဲ့ story superstar season ကိုအဓိကကူညီပံ့ပိုးပေးကြတာကလည်းအားကစားသမားတွေနဲ့အထူးတင့်တော်တဲ့တိုက်ညီမှုရှိတဲ့ Golden 7 Limited ဒန်ဂျီလင်းစီမှာဖြစ်ပါတယ်။အခုလိုမျိုး main sponsor ပေးတဲ့ Golden 7 Limited ဒန်ဂျီလင်းစီကိုလည်းကျေးဇူးများရွတ်တင်ရှိပါရဲ့ရှင်။
အဲ့တော့ကျွန်တော်တို့ဒါ story superstar အစီအစဉ်ကိုကြည့်ရှုအားပေးတဲ့မိသားစုဝင်တွေကကျွန်တော်ရဲ့အစီအစဉ်မှာဒါဘောလုံးသမားတွေအားကစားသမားတွေကိုလည်းကျွန်တော်တွေ့ရမယ်သူတို့ပြောပြတဲ့အတွေ့အကြုံတွေကိုလည်းပြန်လည်ပြီးရရှိမှာဖြစ်တယ်လို့ကျွန်တော်ဖုန်းပေတွေလည်း condition ဖြစ်နိုင်မဲ့အစီအစဉ်လေးရှိပါတယ်ခင်ဗျာကျွန်တော်ရဲ့အစီအစဉ်ကိုတော့မြောက်ရီ documentary channel မှာအပတ်စဉ်စနေနေ့ညနေ 6:00 ခွဲတိုင်းမှာတင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်ခင်ဗျာဒီကနေ့မှာတော့ဒါမြန်မာလေးအစီအစဉ်ဘောလုံးသမားကြုံမင်းဦးနဲ့တွေ့ဆုံတဲ့အစီအစဉ်ရဲ့အပိုင်း1ပဲဖြစ်ပါတယ်နောက်ထပ်အပိုင်းတွေအများကြီးပဲကြံပါသေးတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်ရဲ့အစီအစဉ်လေးကိုလည်းအပတ်စဉ်အပတ်တိုင်းမှာစောင့်မျှော်ပြီးတော့အားပေးဖို့အတွက်လည်းဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာ။ကဲကျွန်မဒါမိသားစုဝင်နဲ့နှုတ်ဆက်စကားလေးပြောပြပါဦးခင်ဗျာ။ဟုတ်ကဲ့အားလုံးပဲကျွန်တော်ဒီဗီဒီယိုလေးကိုဟိုကြည့်ကြည့်ပြီးတော့လိုက်ပြီးတော့ဒီဘလုံးတော်တာတို့ဘာတို့လိုက်ပြီးတော့လုပ်ပေးပြီးတော့ပေါ့နော်။ဒီ Facebook မှာဗီဒီယိုလေးပို့ပြီးတော့ပို့ပေးပြီးတော့ဖုန်းမေးကန်ဆယ်လို့ရပါတယ်။ကန်ဆယ်လို့ရပါတယ်။ကျွန်မဘက်မှာပို့ရမှာမဟုတ်ဘူးနော်။ကျွန်မဘက်တော့ပို့ရတယ်။ဆောက်ပို့ရမှာမဟုတ်ပါဘူးခင်ဗျာ။ Kyaw International USAN HIUH Hinature Facebook page ရဲ့ chatbox ကနေပြီးတော့ပေးပို့ပေးရမှာဖြစ်ပါရဲ့ရှင်။အခုလိုမျိုးကြည့်ရှုအားပေးကြတဲ့ပရိသတ်တို့တယောက်ချင်းစီတောင်လည်းကျေးဇူးများရွယ်တင်ရှိပါရဲ့ရှင်။ကျေးဇူးများရွယ်တင်ပါတယ်ခင်ဗျာ။မိသားစုဝင်တွေအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့နဲ့ပြည့်စုံကြပါစေခင်ဗျာ။